မင်္ဂလာပါခင်ဗျဒီတစ်ခေါက်တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော် Fruity limiter ကိုသုံးပြီးတော့เนาะ Sidechain လုပ်တဲ့အကြောင်းလေးကိုကျွန်တော်တို့ပြောကြည့်မယ်။နောက် FM မှာ Sidechain လုပ်လို့ရတဲ့နည်းတွေအများကြီးရှိတယ်။အဲ့ထက်ရနေမှာဒီနေ့မှာကျွန်တော် Fruity limiter နဲ့ Sidechain လုပ်ကြည့်မယ်။အဲ့တော့ထုံးစံတိုင်းကျွန်တော်တို့ဘာလို့လုပ်မလဲဆိုတော့ဒီမှာ example နဲ့ကျွန်တော် kick နဲ့เนาะဒီ sync တန်လေးတစ်ခုနဲ့ကိုကျွန်တော်တို့ Sidechain လေးကျွန်တော်လုပ်ကြည့်မယ်။ဒီ sync နဲ့ saw တန်လေးတစ်ခု Sidechain လုပ်မယ်အဲ့တော့ကျွန်တော် kick လေးကိုကျွန်တော်ဒီမှာရွေးလိုက်မယ်တစ်ချက်ပြီးရင် saw လေးကိုကျွန်တော်တစ်ချက်ရွေးလိုက်မယ်နော်ဟုတ်ပြီအဲ့လိုရေးပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုတော့ kick ကတော့ဒီမှာသူကဒီ measure track ကိုသွားမှာပေါ့နော် measure track ကိုသွားပြီးရင် kick ကဒီမှာ insert 1ထဲမှာကျွန်တော် kick ကိုချိန်ထားတယ်အဲ့တော့ကျွန်တော် kick ကိုရေးလိုက်မယ်ပြီးသွားရင် hyper saw ကိုလည်းကျွန်တော် insert 2ထဲကိုကျွန်တော်ထည့်မယ်နော် insert 2ထဲကိုကျွန်တော်ထည့်လိုက်မယ်အဲ့တော့ဒီနှစ်ခုနော်ဒါကတော့ brother တို့ကြိုက်တဲ့ line မှာเนาะ measure track ရဲ့ကြိုက်တဲ့ line မှာကျွန်တော်ထည့်လို့ရပါတယ်ခင်ဗျဟုတ်ပြီအဲ့တော့ကျွန်တော်အဲ့လိုထည့်ပြီးသွားပြီဆိုရင် sidechain စပြီးလုပ်မယ်ဆိုလို့ရှိရင်เนาะ kick နဲ့ဒီ saw နဲ့ sidechain လုပ်မှာဖြစ်တဲ့ကြောင့်ကျွန်တော် kick ရှိကိုသွားလိုက်မယ်သွားပြီးသွားလို့ရှိရင်ဒီ hyper saw အောက်မှာ3ကန်ပုံလေးရှိတယ်เนาะအဲ့ကောင်လေးကိုအဲ့3ကန်လေးကိုကျွန်တော်တို့ right click ထောက်လိုက် right click ထောက်ပြီး sidechain to disk track ဆိုတာလေးရှိတယ်အဲ့ကောင်လေးကိုကျွန်တော်နှိပ်လိုက်မယ်เนาะဟုတ်ပြီအဲ့လိုကျွန်တော်နှိပ်ပြီးသွားပြီနှိပ်ပြီးသွားရင်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်စပြောတဲ့အတိုင်း Fruity limiter ကိုသုံးပြီးတော့ Sidechain လုပ်မှာဖြစ်တဲ့ကြောင့်ကျွန်တော် Fruity limiter ကိုကျွန်တော်ခေါ်လိုက်မယ်နော် Fruity limiter ကိုခေါ်လိုက်မယ်ခေါ်ပြီးသွားလို့ရှိရင်ဘာလုပ်မလဲဒီ compressor ဘက်ကိုတားလိုက်မယ်အဲ့တော့ကျွန်တော် Sidechain မလုပ်ခင်မှာပုံလေးတစ်ချက်လောက်ဒါလေးနည်းနည်းဖြဲလိုက်မယ်ပြဲသွားအောင်ကြီးသွားအောင်ပြောတာနော်အဲ့တော့ဖွင့်ကြည့်အောင်နော်ဒီSidechain လုပ်မှာဖြစ်တဲ့ကြောင့်ကျွန်တော်ခုနကဖွင့်လိုက်တိုင်းဒီလိုကြာလာမှာပေါ့နော် limiter ကြာလာနိုင်မယ်အဲ compressor အနေနဲ့သွားမယ်နော်သွားပြီးသွားလို့ရှိရင်ဒီမှာ Sidechain ဆိုတာလေးပေါ်လာနိုင်မယ် Sidechain မှာနော်ရွေးပေးလိုက် right click ထောက် kick ဆိုရွေးဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့အပေါ်တင်လိုက်နော်ကိုကြိုက်တဲ့ number ကျွန်တော်အခုဒီမှာတစ်ခုပဲ share ရအောင် kick ပဲပေါ်နေတယ်ကျွန်တော် kick ကိုကျွန်တော်ရွေးလိုက်ပြီရွေးပြီးသွားရင်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီ track show နဲ့နီးနေကိုအဆင်ပြေတယ်လို့စော့မယ်အဲ့တော့ကျွန်တော်ကတိတိကျကျဖြစ်သွားအောင်လုံးဝအဆုံးလေးချလိုက်မယ်ဖွင့်ကြည့်အောင်ကျွန်တော်တို့ Sidechain လုပ်တဲ့နည်းလေးပဲဖြစ်ပါတယ်ခင်ဗျ